ကဲမိခွင့်ပေးဆက်ပြီးလိုက်တယ်လက်စွပ်ဒီဇိုင်းစုံတွေကအသေးတို့ကဖန်နံပါတ်၄ကိုကြိုက်လဲကြိုက်တဲ့နံပါတ်၄ကိုကမလေးမမိခဲ့ကိုပြောချင်ပါတယ်ရှင်အရင်လာအရင်ချစ်စရာကောင်းလို့မို့ချင်းစုံများအလုံးနဲ့ကြိုက်နေတဲ့နံပါတ်လို့ထင်ပါတယ်နော်ခဲကြည့်ရှုအားပေးကြတဲ့ချင်းစုံများအလုံးပဲဆင်းရွှေရနာရင်းများစွာတို့ပါပြီးတော့တရားရဲဘဝကိုပတ်ဆိုင်နိုင်ပါစေလို့မိငါစုံကောင်းလင်တောင်းမေးလိုက